ားလုံးမိင်္ဂလာပါဖက်ဒရယ်ဂျာနယ်မြန်မာရဲ့ဖက်ဒရယ်ရဲအကန္တစီစဉ်ကနေဂျန်လေကျူဆူလိုက်ပါတယ်ဒီဘက်မှာတော့ဖက်ဒရယ်ဂျာနယ်မြန်မာနဲ့ဒိုင်းရင်းသားလူမျိုးများရဲရာစန္ဒာ ENAC တို့ကပူပေါင်းပြီးဖက်ဒရယ်ရဲရာအသိပညာများကိုလေ့လာသိရှိခွင့်ရရှိစေဖို့ရည်ရွယ်ပြီးဖက်ဒရယ်ပညာရေးဆိုင်ရာများကိုဂန္ဓာဒီဒီလိုက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အနာဂတ်မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးဒီဆောက်နိုင်ရေးမှာအထောက်အပံ့ဖြစ်စေဖို့ရည်မြော်ကယခုအစီအစဉ်ကိုဘူးပေါင်းတင်ဆက်ခြင်းဖြစ်ပါတယ်အခုအစီအစဉ်ကနေတင်ဆက်သွားမယ့်အကြောင်းအရာကဏ္ဍများကတော့ဒီဖက်ဒရယ်လက်ဆင့်အခြေခံယူဆများနေဖက်ဒရယ်လက်ဆင့်ယူနစ်များ၃ coming together နဲ့ holding together ဖက်ဒရယ်လက်ဆင့်လေဖက်ဒရယ်လက်ဆင့်ဆိုင်ရာအာဏာခွဲဝေကျင့်သုံးခြင်းများ၅ဖက်ဒရယ်လက်ဆင့်ဥပဒေပြုလွတ်တော်၆အချိုးမညီအချိုးညီဖက်ဒရယ်လက်ဆင့်ခုနှစ်သွဲဖက်ဒရယ်လက်ဆင့်ရှစ်ကွန်ဖက်ဒရေးရှင်းကိုဘီနေဖွဲ့စည်းပုံဖက်ဒရယ်လက်ဆင့်၁၀လူနည်းစုအခွင့်အရေးဖက်ဒရယ်လက်ဆင့်၁၇နိုင်ငံခြားရေးဖက်ဒရယ်လက်ဆင့်၁၂တဘာဝဒီယန်စာတဆိုင်ရာဖက်ဒရယ်လက်ဆင့်၁၃မြေယာဆိုင်ရာဖက်ဒရယ်လက်ဆင့်၁၄လုံချုံရေးဆိုင်ရာဖက်ဒရယ်လက်ဆင့်၁၅ဘန္တာရေးဖက်ဒရယ်လက်ဆင့်နဲ့၁၆ဒေတန္တရအစိုးရဖက်ဒရယ်လက်ဆင့်တို့ကိုတင်ဆက်ပေးသွားမှာဖြစ်လို့အပတ်စဉ်တောက်ကြနေ့ညနေမြန်မာစံတော်ချိန်၇နာရီမှာဖက်ဒရယ်ချာနယ်မြန်မာရဲ့တည်င်းကိုရစ်ဆမ်မစ်နာနဲ့မိတ်ဖက်မီဒီယာများအဖွဲ့အစည်းများရဲ့တည်င်းကိုရစ်ဆမ်မစ်နာတို့ကနေတပြိုင်နက်တင်ဆက်ပေးသွားမှာဖြစ်လို့စောက်မြော်ကြည့်ရှုနားဆင်နိုင်မှာဖြစ်ပါတယ်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဘာကြောင့်လိုအပ်တယ်လဲဆိုတဲ့အချက်တွေကိုကျမတို့လွှမ်းခြုံပြီးတော့အဲပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့အဲနှစ်ပိုင်းရှိတယ်ပေါ့နော်ပထမတစ်ပိုင်းကတော့အဲခုနကပြောတဲ့အကြောင်းအရာတွေအများကြီးရှိပေမဲ့လည်းပြန်လွှမ်းခြုံကြည့်မယ်ဆိုရင်တော့နံပါတ်1တစ်ခုကတော့ဒီလက်တွေ့အကျိုးဖြစ်ထွန်းမှုဆိုင်ရာအကြောင်းရင်းပေါ့ functional reason ပေါ့နော်အဲဒါကတော့လိုအပ်ချက်အရနော်သူရဲ့လိုအပ်ချက်ရလက်တွေ့အကျိုးရှိအလုပ်ဖြစ်ဖို့အတွက်ဆိုတဲ့အကြောင်းပြချက်ပေါ့နော်ဆိုလို့ချင်တာကတော့ကျွန်တော်တို့ပြည်နယ်အဲအတွင်းမှာမတူကွဲပြားမှုတွေစုံလင်ကွဲပြားမှုတွေအများမျိုးရှိတယ်ဒါတွေစီမံစနစ်တကျစီမံခန့်ခွဲနိုင်ဖို့အဲတူတကွရှင်တွဲနေထိုင်နိုင်ဖို့ဒါသူ unit အလိုက်လိုအပ်ချက်တွေကိုဖြစ်စည်းပေးနိုင်ဖို့ဒါတွေအတွက်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေခွင့်ပြုထားခြင်းအဖြစ်ဒါပို့ပြီးတော့အာလက်တွေ့ပုံကြရတယ်ဆိုတော့အာဥစားပေါ့နော်အလုတ်ဖြစ်မှုပိုင်းဆိုင်ရာအခြေခံတဲ့ဟာပေါ့နော်တခါတည်းကြတော့ဗာပြီလို့အဲ့လိုမျိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိုထားရတယ်လဲဆိုတော့ပြည်နယ်သူပြည်နယ်သားတွေကလည်းသူရဲ့ဘုံကြီးမှန်းချက်တွေဘုံပန်းတိုင်ကြီးမှန်းချက်တွေနော်အဲဒါတွေကိုအာဟိုရေးဆွဲပြဋ္ဌာန်းတဲ့အခါမှာပါဝင်နိုင်ဖို့နားလည်မှုတွေတူတူတည်ဆောက်နိုင်ဖို့ဒါတွေလုံနိုင်ဖို့ကပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဒီလမ်းကြောင်းတစ်ခုဖြစ်တယ်ဆိုတော့အာဦးစားပေါ့နော်လက်တွေ့ကြမှုအလုတ်ဖြစ်မှုအလုတ်ဖြစ်နိုင်ဖို့အတွက်ဆိုတော့ရှူတောင်းကနေစဉ်းစားတာမျိုးတွေရှိတယ်လို့မျိုးနောက်တစ်ခုကတော့ဘာကြောင့်လိုအပ်လဲလို့စဉ်းစားတဲ့အခါမှာသမိုင်းကြောင်းအတွေ့အကြုံနဲ့ဆိုင်တယ်ပေါ့နော်ဆိုတော့ဒီနိုင်ငံတစ်ခုပြည်နယ်တစ်ခုရဲ့အာပြည်နယ်တစ်ခုကနေတော့ဘာကြောင့်ဟိုအဘာကြောင့်ခုနကပြည်နယ်ဖွဲ့စည်းပုံလိုအပ်ရတယ်လဲဆိုတဲ့ဟာကိုစဉ်းစားတဲ့အခါမှာခုနကအရှိမကျွန်မပြောတဲ့သူရဲ့အဲခုနအာနာထိတ်ကြောင်းတာတို့နော်အာနာခွဲဝေတာတို့အာစသည်ဖြင့်အဲကိုပိုင်ပြတန်းခွင့်တွေအုပ်ချုပ်ခွင့်တွေအာရရှိစေနိုင်ဖို့ကျင့်သုံးနိုင်ဖို့ဆိုတဲ့ functional reason ဆိုတာအထက်တခါလေကြတော့လေအဲထားရတဲ့အကြောင်းရင်းကဘာနဲ့ဆက်ဆက်မှုရှိတယ်လဲဆိုတော့တမိုင်းချောင်းပေါ့နော်တမိုင်းမှာကအာပြည်တော်စုဖြစ်တည်လာပုံပေါ့နော်ဒီပြည်တော်စုဖြစ်တည်လာတဲ့ပုံစံပေါ့နော်ဥမာအဖြစ်အာဖြစ်တည်လာတာက coming together ပေါ့နော်ဟိုပြည်တော်တွေစုပေါင်းပြီးပြည်တော်စုဖြစ်လာတယ်အဲ့လိုမျိုးမဟုတ်ပဲねအရင်ကတော့အာပြည်တော်စနစ်ပဲဒါပေမဲ့ပြည်တော်စနစ်နဲ့သွားတဲ့အခါမှာအလုံးမဖြစ်ဘူးပေါ့နော်တချို့ပြည်နယ်တွေကခွင့်ရေးတွေမရဘူးအာခွဲခြားဆက်ဆံခံရတယ်ဆိုတဲ့ဟာမျိုးတွေဆိုရင် तू က
ဒီပြည်တော်စုရဲ့အစိတ်အပိုင်းတစ်ခုအနေနဲ့မဖြစ်ချင်တော့ဘူးဒါခွဲထွက်ချင်လာတယ်နော်တည်တံ့ရပ်တည်ချင်လာတယ်ဆိုတဲ့ဟာမျိုးတွေဖြစ်လာတယ်ဘာလို့မခွဲထွက်ချင်အောင်တည်တံ့ရပ်တည်တာမျိုးမဖြစ်သွားရလေအောင်ဒီပြည်တော်စုရဲ့အစိတ်အပိုင်းအနေနဲ့ဆက်ရှိအောင်ဆိုပြီးတော့မှဒီဘ ഹു အစိုးရနေပြီးတော့မှ unit တွေကိုအာဏာတွေခွဲပေးတဲ့ holding together ပုံစံမျိုးနဲ့ပြန်ပြီးတော့ federal ပြန်တည်ဆောက်တဲ့ပုံစံမျိုးတွေလည်းရှိနိုင်တယ်ပေါ့နော်ဆိုတော့ဒါဒီပြည်တော်စုဖြစ်တည်လာတဲ့သမိုင်းကြောင်းအောင်နဲ့လည်းဆက်ဆက်မှုရှိတယ်ပေါ့နော်ဆိုတော့သူ coming together အနေနဲ့ဖြစ်တည်လာတယ်ဆိုလို့ရှိရင်တော့ဒါကတော့တချို့နိုင်ငံတွေမှာဆိုရင်ပြည်နယ်တွေကအရင်ကပြည်ထောင်တွေပေါ့နော်သူတို့ပြည်ထောင်စုမဖြစ်ခင်ကတည်းကသူတို့သူ့ရဲ့ကိုယ်ပိုင်ဖွဲ့စည်းပုံအခြေခံဥပဒေတွေရှိကြတယ်ပေါ့နော်ရှိကြတဲ့အတွက်ကြောင့်မို့လို့ပြည်ထောင်စုဖြစ်လာတဲ့ခါကျရင်သူတို့ရဲ့ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေဆက်ထားတယ်လို့မျိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေလည်းဆက်ထားတာမျိုးတွေလည်းရှိနိုင်တယ်ပေါ့ဒါမဲ့ခုနကတော့အဲ့လိုမျိုးပုံစံမျိုးနဲ့ဖြစ်တည်လာမှာဟုတ်ပဲနဲ့ holding together ပုံစံမျိုးနဲ့ဖြစ်တည်လာတဲ့ federal စနစ်တွေမှာဆိုလို့ရှိရင်တော့ဒါကတော့ဘ ഹു ဟာဟို short ပေးသလောက်ပဲရတယ်ပေါ့နော်ဘ ഹു ကတော့ထားလိုက်ပါတော့ तू ကပြီးဥစားပေါ့အာဏာတွေတော့ဖွဲ့ဝေပေးမယ်ဒါမဲ့ तू ပေးတဲ့အာဏာထဲမှာဖွဲ့စည်းပုံအခြေခံရေးဆွဲပြဋ္ဌာန်းပိုင်ခွင့်အာဏာမပေးတာမျိုးတွေဆိုလို့ရှိရင်လည်းပဲဥစားပေါ့နော်သူပြည်နယ်ဖွဲ့စည်းပုံအခြေခံမရှိတာမျိုးတွေလည်းရှိနိုင်တယ်ပေါ့အဲ့ဒီနိုင်ငံတွေမှာเนาะတခါလေကြတော့လေသူကမခွဲထွက်အောင်ကဲငါတို့ကတော့ပြည်နယ်အုပ်ချုပ်ပြည်နယ်ကိုယ်ပိုင်ပြည်နယ်အုပ်ချုပ်ကိုယ်ပိုင်အုပ်ချုပ်ပိုင်ခွင့်အပြင်ပြဋ္ဌာန်းပိုင်ခွင့်တွေလည်းကျင့်သုံးလို့ရအောင်ဒီပြည်နယ်ဖွဲ့စည်းပုံအခြေခံရေးဆွဲပိုင်ခွင့်ထိပါတောင်းဆိုလာရဲဆိုလို့ရှိရင်တော့မလိုက်လျောလို့မရနိုင်တဲ့အခြေအနေမျိုးတွေရှိတဲ့နိုင်ငံအခြေအနေမျိုးတွေရှိလာရင်တော့လေဒါ holding together အနေနဲ့ဖြစ်လာပေမဲ့လည်းတချို့ holding together federalism တွေကလည်းပဲပြည်နယ်တွေကိုဒီဥစားပေါ့နော်ဒီပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပိုင်ခွင့်ပေးရတာမျိုးလိုက်လျောပေးလိုက်ရတာမျိုးဒါကတော့နိုင်ငံရေးအကြောင်းအရာနဲ့ဆက်ဆက်မှုရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကိုပြောချင်တာဖြစ်တယ်နော်ဆိုတော့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဘာကြောင့်လိုအပ်လဲဆိုတော့အကြောင်းအရာတွေကိုဆွေးနွေးတင်ပြခဲ့ခြင်းဖြစ်ပါတယ်ဆက်လက်ပြီးတော့အပိုင်းနှစ်ဖြစ်တဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်နဲ့ဒီဇိုင်းပုံစံများဆိုတော့အပိုင်းနှစ်ဒုတိယပိုင်းဆွေးနွေးတင်ပြခြင်းကိုဆက်ပြီးတော့ပြောသွားမှာဖြစ်ပါတယ်ဆက်သွားမှာဖြစ်ပါတယ်ဆိုတော့ဒီအပိုင်းမှာကျမတို့ဆွေးနွေးမယ့်အကြောင်းအရာတွေကတော့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်ပေါ့နော်ရေးဆွဲပြဋ္ဌာန်းတဲ့အခါမှာသူရဲ့လုပ်ငန်းစဉ်အဆင့်ဆင့်ဘယ်လိုတွေရှိသလဲပြီးတော့ဒီထဲမှာဖွဲ့စည်းပုံအခြေခံဥပဒေအကြောင်းဆွေးနွေးတဲ့အခါမှာပြည်နယ်တွေရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလုပ်ပိုင်ခွင့်အတိုင်းအတာဆိုတဲ့ constitutional space ဆိုတဲ့သဘောတရားကနားလည်ထားဖို့အရေးကြီးတယ်ထင်လို့ဒီ constitutional space ဆိုတာဘာလဲဆိုတာကိုဆွေးနွေးသွားမယ်ပြီးတော့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့ design ပုံစံများပေါ့ဆိုလိုချင်တာကပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုအထဲမှာပါတဲ့အကြောင်းအရာတွေเนาะဘလိုပုံစံမျိုးနဲ့ထက်သွင်းရေးဆွဲဘယ်လိုအကြောင်းအရာမျိုးတွေထက်သွင်းရေးဆွဲကြလေးရှိတယ်လဲဆိုတဲ့ဟာကိုလွန်းချုပ်တင်ပြထားတာဖြစ်ပါတယ်ပေါ့เนาะဒီအကြောင်းအရာ၃ခုကိုပြောသွားမှာဖြစ်ပါတယ်ဘယ်တော့အဦးဆုံးနဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းစဉ်ပေါ့နော်ဆိုတော့ရေးဆွဲလုပ်ငန်းစဉ်ပေါ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေပဲပြောပြောပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေပဲပြောပြောပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေတွေကိုရေးဆွဲပြဋ္ဌာန်းတဲ့အခါမှာရင်တော့ဆိုရင်တော့ဒီဥပဒေအကြောင်းနားလည်တဲ့လူတွေဖွဲ့စည်းပုံအခြေခံဥပဒေအကြောင်းပို့ပြီးတော့နားလည်တဲ့ကျွမ်းကျင်ပညာရှင်တွေကနေပြီးတော့မှရေးဆွဲကြလေးရှိတယ်ပေါ့နော်ဟိုအတိတ်သမိုင်းကြောင်းအရကြည့်မယ်ဆိုရေးဆွဲကြတယ်ပြီးတော့မှလူတို့တွေကတော့အထိုက်လျောက်ပါလာတာဆိုတဲ့ပုံစံမျိုးနဲ့သွားတဲ့အစဉ်အလာတွေရှိခဲ့တယ်ပေါ့အဲ့ဒီအစဉ်အလာတွေရှိခဲ့ရာနေပြီးတော့အခု21ရာစု20ရာစု21ရာစုနောက်ပိုင်းတွေမှာဆိုလို့ရှိရင်တော့ဒီဖွဲ့စည်းပုံအခြေခံဥပဒေတွေရေးဆွဲတဲ့အသည့်တွေပြန်လဲရေးဆွဲတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းစဉ်တွေမှာဆိုရင်လူတို့တွေရဲ့ပါဝင်မှုကပို့တော့အရေးကြီးလာတယ်ဒီမိုကရေစီနင်းကြလူထုပါဝင်မှုကပို့အရေးကြီးလာတယ်ဆိုတော့တွေးခေါ်မှုတွေပြောင်းလဲလာတယ်ပေါ့နော်ပြောင်းလဲလာတဲ့အဲ့ဒီဘက်ကိုရှိလာတဲ့အတွက်ကြောင့်မလို့အတတွေးခေါ်တွေရှိလာတဲ့အကြောင်းမို့လူထုတွေကလည်းပဲဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းစဉ်မှာလူထုတွေမပါပါဝပါရမယ်ပေါ့နော်လုပ်ငန်းစဉ်အစအနေအဆုံးတစ်လျှောက်လုံးမှာလူထုရဲ့ပါဝင်မှုကပို့ပြီးတော့အလေးထားလာကြတယ်ပေါ့နော်လူထုကိုပါဝင်ခွင့်ရှိဖို့လိုတယ်ဆိုတော့ရှူတော့နေပြောလာတာမျိုးတွေတွန်းလာတာမျိုးတွေရှိလာတဲ့အတွက်ကြောင့်လို့အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းစဉ်တွေမှာဆိုလို့ရှိရင်လူထုရဲ့ပါဝင်မှုကိုအလေးထားလာကြတယ်ပေါ့နော်
ပါဝင်မှုလို့ပြောတဲ့အခါမှာဟိုပါယုတ်ပါပါတဲ့ပုံစံမျိုးထက်แทปูเด้ป่าวินหมู่ก็ပြောတာဖြစ်တယ်ပေါ့เนาะအတိတ်ပဲရှိရှိပါဝင်ရမယ်အကျယ်ကျယ်ပြန့်ပြန့်ပေါ့เนาะအာလူထုပါဝင်တယ်ဆိုတော့ဟန်ပြအာတယောက်နှစ်ယောက်အမျိုးတချို့လောက်ပဲထည့်လိုက်တာမျိုးမဟုတ်ပဲ ਨੇ တကယ်ပါသိမ့်ပါထိုက်တယ်စိတ်လည်းဝင်စားမှုရှိတယ်ပါသိမ့်ပါထိုက်တယ်လူပုဂ္ဂိုလ်တွေအုပ်စုတွေအားလုံးပါဖို့အာပါတဲ့ခါမှာလည်းတနေရာပဲပါတာမျိုးမဟုတ်ပဲ ਨੇ သက်ဆိုင်ရာနေမြေအားလုံးမှာရှိတဲ့ကိုယ်စားလှယ်တွေအားလုံးနော်အာပါဝင်ဖို့ကြည်ကြဲပြန့်ပြန့်ပါဝင်ဖို့ရဲ့ပြီးတော့အတိတ်ပဲရှိရှိပါဝင်ဖို့ကပို့ပြီးတော့အာပြောလာတာမျိုးတွေရှိလာတယ်ပေါ့နော်ဆိုတော့အတိတ်ပဲရှိရှိပါဝင်နေဆိုတာကတော့ဒီလုပ်ငန်းစဉ်အဆင့်ဆင့်ဆုံးဖြတ်ချက်ချတဲ့ဖြစ်စဉ်တွေမှာအာဆုံးပါဝင်ခွင့်ပေါ့နော်ဆုံးဖြတ်ချက်ချပိုင်ခွင့်ရှိအဆင့်ထိပေါ့သူတို့ရဲ့သဘောထားတင်ပြရုံသွားနားထောင်ရုံတစ်ခုတည်းမကဘဲနဲ့ဆွေးနွေးပိုင်ခွင့်တွေရှိတယ်ဆုံးဖြတ်ချက်ချတဲ့ဖြစ်စဉ်တွေမှာအာပါဝင်ခွင့်ရှိတဲ့အဲပါဝင်မှုမျိုးအတိတ်ပဲရှိတဲ့ပါဝင်မှုမျိုးကြည်ကြဲပြန့်ပြန့်ပါဝင်မှုမျိုးကိုဆိုလိုခြင်းဖြစ်တယ်ပေါ့နော်ဒါတွေကိုမြင့်တင်ပေးဖို့လိုတယ်ဒါတွေကိုအားပေးဖို့လိုတယ်ပေါ့ဆိုတဲ့ပုံစံမျိုးနဲ့ဒီနောက်ပိုင်းရေးဆွဲတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲလုပ်ငန်းစဉ်မှာပြောဆိုလာတာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ဒီလုပ်ငန်းစဉ်ကတော့နိုင်ငံတစ်ခုနဲ့တစ်ခုကတော့အဲမတူကြဘူးပေါ့လေအသေးစိတ်တဆင့်ချင်းစီဘယ်နဲ့ဆင့်ရှိလဲဆိုတဲ့ဟာမျိုးတွေကတော့နိုင်ငံအလိုက်အသေးစိတ်တွေကတော့တခုကွဲပြားတာတွေရှိမယ်ပေါ့နော်ပြီးတော့ဒီလုပ်ငန်းစဉ်တွေကိုအတိုင်းသွားဖို့ကလည်းဘယ်လိုသဘောတူညီမှုတွေတည်ဆောက်ကြရမလဲဆိုတဲ့ဟာလည်းဒါနိုင်ငံအလိုက်မတူတာမျိုးတွေအခြေအနေပေါ်မှာမူတည်သွားတာမျိုးတွေလည်းရှိနိုင်တယ်ဒါပေမဲ့အခြေခံအားဖြင့်ကျမတို့အဆင့်3ဆင့်ရှိတယ်ပေါ့နော်ပထမအဆင့်ကတော့မူကြမ်းရေးဆွဲတဲ့အဆင့်ပေါ့နော်မူကြမ်းရေးဆွဲတဲ့အဆင့်မှာကတော့ပါဝင်သင့်ပါဝင်ထိုက်တဲ့ပုဂ္ဂိုလ်တွေအစုအဖွဲ့တွေကိုယ်စားလှယ်တွေပါဝင်ပြီးတော့မှဒီမူကြမ်းအရင်ရေးဆွဲရတာပေါ့နော်မူကြမ်းကနေသစင်နောက်မှမူနောက်နောက်မှဒီတကယ်ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုဖြစ်လာမှာပေါ့ဆိုတော့အဒီဖွဲ့စည်းပုံအခြေခံဥပဒေကြီးတခုမှဖြစ်လာခင်မှာမူကြမ်းရေးဆွဲတဲ့အဆင့်မှာခုနပါဝင်သင့်ပါဝင်ထိုက်တဲ့ပုံကူတွေအစုအဖွဲ့တွေအင်အားစုတွေပါဝင်ပြီးတော့ရေးဆွဲမယ်ပေါ့နော်မူကြမ်းရေးဆွဲမယ်မူကြမ်းရေးဆွဲပြီးတော့မှရလာတဲ့မူကြမ်းတွေကိုအာလူထုတွေရဲ့သဘောထားကိုပြန်ပြီးတော့အာရယူတယ်ရယူပြီးတော့ပြင်ဆင်တယ်เนาะရယူတဲ့အခါမှာတစ်ကြိမ်လားနှစ်ကြိမ်လားသုံးကြိမ်လားဆိုတဲ့ဟာကတော့ဒါနိုင်ငံအလိုက်ဒေသအလိုက်ကွဲပြားမှုတွေရှိမှာပေါ့เนาะဆိုတော့အဲ့ဒီမူကြမ်းလူထုအခြားပြားလူထုနဲ့အပြန်အလှန်ဆွေးနွေးလူထုသဘောထားတွေကိုပြန်ပြီးတော့ဖြည့်ဆွက်တာမျိုးတွေပြင်ဆင်တာမျိုးတွေဒါဒုတိယအဆင့်မှာလုပ်တယ်ဒါတော့လွှမ်းခြုံပြီးတော့ပြောတာဖြစ်တယ်ဒါဒီအဆင့်မှာပြီးသွားပြီဆိုလို့ရှိရင်တော့နောက်ဆုံးမူကြမ်းထွက်လာတဲ့ခါမှာဒါကိုတကယ်လက်တွေ့ကျင့်သုံးလို့စတင်ကျင့်သုံးနိုင်ဖို့အတွက်ကအတီးပြုတ်တဲ့ဖြစ်စဉ်ပေါ့ဒီအတီးပြုတ်တဲ့ဖြစ်စဉ်မှာတော့များသောအားဖြင့်ကျမတို့လူမှုဆန္ဒခံယူဘွဲကနေတဆင့်အတီးပြုတ်တဲ့ဖြစ်စဉ်ပေါ့အတီးပြုတ်တဲ့ဖြစ်စဉ်ကတော့ဒါလည်းအမျိုးမျိုးရှိနိုင်တယ်ပေါ့နော်ဒါပေမဲ့ဒီမှာလွမ်းချုပ်လို့ပြောမယ်ဆိုရင်ဒီခုနကအဆင့်ဆင့်ပြင်ဆင်ရေးဆွဲတိုင်ပင်မှုတွေပြုလုပ်ပြီးတော့မှပြင်ဆင်ရေးဆွဲပြီးတော့ထွက်လာတဲ့မူကြမ်းကိုအတီးပြုတ်တီးပြုတ်ပြီးတော့မှဖွဲ့စည်းပုံအခြေခံဥပဒေအစတင်အသက်ဝင်လာတဲ့နောက်ပိုင်းမှာပြင်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအတိုင်းနိုင်ငံတော်ကိုစီမံအုပ်ချုပ်သွားတဲ့ပုံစံမျိုးပေါ့နော်လက်ပတ်သွားတဲ့ပုံစံမျိုးနဲ့ကျမတို့အဆင့်3ဆင့်အဖြစ်ကျမတို့တွေ့နိုင်တယ်ပေါ့နော်ဒါကတော့လုပ်ငန်းစဉ်အဖြစ်ကတော့ဒီအဆင့်တွေရှိတယ်ပေါ့နော်ဆိုတော့ဒီမှာကတော့ကျမလွှမ်းခြုံပြီးတော့တူတက်ပဲပြောတော့ပေါ့နော်ဒါပေမဲ့တကယ်မှာကျတော့ဒီ drafting process ပေါ့နော်ဒီမူကြမ်းရေးဆွဲတဲ့ဖြစ်စဉ်ကလည်းပဲဒါဘယ်လောက်ဒီဖြစ်စဉ်တွေအားလုံးပေါ့နော်ဘယ်လောက်ထိဒီဖြစ်စဉ်တွေဒီဖြစ်စဉ်တွေမှာလူထုဘယ်လောက်ကြည်ကြဲပြန်ပြန်နဲ့အတိတ်ပဲရှိရှိပါဝင်နိုင်တယ်လေလွတ်လွတ်လပ်လပ်ပွင့်ပွင့်လင်းလင်းပွင့်လင်းမြင်သာစွာဘလောက်ထိဒီလုပ်ငန်းတွေကိုကောင်းထက်ဖို့ဆောင်ရွက်နိုင်တယ်လေဆိုတဲ့ပုံမှာမူတည်တယ်ပေါ့နော်ဆိုတော့လွတ်လွတ်လပ်လပ်မလုပ်နိုင်တဲ့အနေအထားမျိုးမှာဆိုရင်တော့ပါခုနကလူထုပါဝင်မှုတွေအကန့်အသတ်တွေရှိနိုင်တယ်ကြည်ကြဲပြန်ပြန်မှာပါဝင်နိုင်တာလို့ပွင့်ပွင့်လင်းလင်းနဲ့လွတ်လွတ်လပ်လပ်မပါဝင်နိုင်တဲ့ဒီအကန့်အသတ်မျိုးတွေရှိတယ်နော်ဒီအကန့်အသတ်မျိုးတွေကြောင့်ဒီ drafting process တွေကလည်းပဲဒီ drafting the deliberation ဒီ process တွေအများကြီးนี่ฉี่ပြီးတော့มาဟိုจั่นจ๋าว่าราမျိုးတွေจาชีว่าราမျိုးတွေเนี่ยရှိတယ်ပေါ့เนาะတကယ်လို့လွတ်လွတ်လပ်เจเจเปี้ยๆเนี่ยသူရဲ့ timeline တွေတည်တည်ချာချာရေးဆွဲပြီးတော့လုံနိုင်တယ်ဆိုလို့ရှိရင်တော့လည်းသူအချိန်ကတော့အဲ့လောက်ထိကြာချိန်မှကြာမှာပေါ့เนาะဆိုတော့ဒီအချိန်ကြာညောင်းမှုအနေထားမျိုးတွေကတော့ဒါနိုင်ငံ live ပေါ်မှာကွဲပြားမှုရှိတာကိုကျမတို့တွေ့နိုင်ပါတယ်ဒါကတော့လုပ်ငန်းစဉ်အားဖြင့်ကျမတို့လွှမ်းခြုံကြည့်တာပေါ့เนาะဆိုတော့အဲ့ဒါကိုကျမတို့ကသိပြီးတော့ဒီစာတန်းထဲမှာတော့အများကြီးသိစိတ်မရေးထားဘူးဒါကတော့နိုင်ငံအလိုက်အတွေ့အကြုံတွေကိုအခြေခံလို့မှကြီးမှာပဲသုံးသပ်လို့အဆင်ပြေမယ်ပေါ့နော်ဒီမှာကတော့ကျမတို့လွန်းချုံလို့ပဲပြောထားတယ်အားလုံးမင်္ဂလာပါနော်ကျွန်တော်နာမည်ကဒါပညာမွန်ပါကျွန်တော်က eNet executive director တယောက်ဖြစ်ပါတယ်
ကျွန်တော်တို့ဒီအစီအစဉ်ကနော်ဒါခုကျွန်တော်တို့ Federal Channel နဲ့ဥပေါင်းပြီးတော့ passing ပေါ့နော် series လို့ပုံစံကျွန်တော်တို့ဒီ Federal ရဲ့ပညာရေးပေါ့နော် Federal အကြောင်း program တစ်ခုကျွန်တော်တို့တောင်းထည့်သွားမှာဖြစ်ပါတယ် inet ကကျွန်တော်တို့ inet ဆို Ethnic Nationality Affairs Center ပေါ့နော်ကျွန်တော်တို့ inet ကကျွန်တော်တို့ထူထောင်တာကတော့2013ခုနှစ်မှာကျွန်တော်တို့ထူထောင်တယ်လုပ်ငန်းများအဖြစ်ကကျွန်တော်တို့ငင်းချမ်းရေးနဲ့ငင်းချမ်းရေးဖြစ်စဉ်ကိုပံ့ပိုးဖို့နောက်တစ်ခုကကျွန်တော်တို့တကယ်ဒီအစ်ဒီငင်းချမ်းရေးဖြစ်စဉ်အပတ်ပေါ့နော်ငင်းချမ်းရေးဆွေးနွေးဖို့အတွက်ကတော့ကျွန်တော်တို့ဗာလဲစာရန်တွေပြုစုဖို့ပြီးတော့လဲမူဝါဒတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြုစုဖို့ဆိုတာဒါကျွန်တော်တို့ရဲ့အဓိကလုပ်ငန်းတစ်ခုဖြစ်တယ်ပြီးတော့ COVID ဖြစ်လာပြီးတော့ကျွန်တော်တို့ကမြန်မာပြည်မှာအနာသိလိုက်ပြီးတော့ကျွန်တော်တို့ခုကပါတွေအခုပါတွေလောက်နေတယ်လဲဆိုတော့ကျွန်တော်တို့ humanitarian assistant ပေါ့နော်အဲ့ဒါကကျွန်တော်တို့ပံ့ပိုးပေးနေတယ်2013ခရဲကပေါ့နော်ကျွန်တော်တို့ inet မှာသူဒေသစာတန်းတွေအများကြီးကျွန်တော်တို့ထုတ်ဖြစ်တယ်ပြီးတော့လည်းဒီ federal မူဝါဒတွေပေါ့နော်အဲ့ဒါလည်းကျွန်တော်တို့အများကြီးထုတ်ဖြစ်တယ်ခုဆိုတော့ကျွန်တော်တို့ရဲ့အဓိကကစာတန်းကပါရှိလဲဆိုတော့ဒီ federal မူဝါဒပေါ့နော် key federal principle အဲ့ဒါလည်းရှိတယ်ပြီးတော့လည်းဒီ gender alike ပေါ့နော် sectoral policy recommendation ပေါ့ sector alike အဲ့ဒါကလည်းကျွန်တော်မူဝါဒရှိတယ် sector alike ဆိုတော့ပညာရေးကျန်းမာရေးအဲ့ဒါကအစပေါ့နော်အဲ့ဒါလည်းကျွန်တော်တို့မှာစက်တစ်ခုရှိတယ်ပြီးတော့လည်းကျွန်တော်တို့ in-depth analysis ပေါ့နော်ဒီကျွန်တော်တို့စာတန်းတွေသူတည်တနာလုပ်ပြီးတော့ကျွန်တော်တို့စာတန်းထုတ်တာဒီ federal panda ye snit တို့နော်ဒီ federal နိုင်ငံခြားရေးကိစ္စတို့မြေယာကိစ္စတို့ဒေသန္တရအစိုးရကိစ္စတို့ဒီပြီးတော့လည်းဒီ conflict transformation ပေါ့နော်အဲပဋိပက္ခရော့နေအောင်ပေါ့နော်ဘယ်လိုကင်တွယ်ရမလဲဆိုတော့အဲ့ဒါလည်းကျွန်တော်တို့သူတည်တနာအလုပ်ထားတာအများကြီးရှိတာပေါ့နော်ဒါကကျွန်တော်တို့ inet ကတော့အဲ့ဒါတွေကျွန်တော်တို့အဓိကလုပ်ငန်းတစ်ခုပေါ့နော်ခုကကျွန်တော်တို့ federal channel နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့လုပ်ထားတဲ့သူတည်တနာတွေအားလုံးပေါ့နော်ဒီ federal နဲ့ partner တူတဲ့တရားအားလုံးကကျွန်တော်တို့ဒီ B2 လူတုတွေ B2 လူတုစီရောက်တွားဖို့ B2 လူတုတွေကနားလဲနိုင်အောင်အဲ့ဒါကျွန်တော်တို့ video clip နေနဲ့ကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့ထောက်ခွင့်တွားပါမယ်လို့ကျွန်တော်ပြောလိုပါတယ်